အိုတော်လက်ဆွဲဘုံစားနေသောရှင်မွဲရောင်ချောက်အိမ်စဉ်လျှောက်၍ရုပ်အောင်မျက်နာခွာရာရွှွန့်ပွဲတင်ရောက်တဲ့သာတပည့်ပြင်းကြွတပည့်မအဒီဆွမ်းကံဘုန်းကြီးရဲ့ဘဝဝိသုဒ္ဓဆရာကြီးကရေးတဲ့လင်္ကာနာနေမှာလူချေခွေးပင်နွားမစင်ကဒါတွေလည်းပါတယ်အဲ့ဒါတွေနင်းပြီးတော့ဘွက်တွေနင်းရွှွန့်နေနေတအိမ်ဝင်တအိမ်တွေအိမ်ရှိရောက်တော့လေမိတ်ကားချင်းကမှိုင်ကားရက်လဲမျက်စိနှလုံးစုံမိတ်ပြီးတော့အိမ်ရှိလေးရနေဘုန်းကြီးမန္တလေး1320 3 4 5အဲ့ဒီနှစ်တွေကဆွမ်းခံပြီးတော့ဓမ္မစရိယတန်းမန္တလေးမှာစတက်တဲ့ဘွားကအဲ့ဒီတိုင်းဒေဝွန်ဆိုတဲ့ရက်ွက်တရက်ွက်လုံးလှေသမားတွေကြီးပဲစင်ရသားရက်ွက်မှာဆွမ်းခံစားဘုန်းကြီးတို့ပြိဿဘယ်ဒီမှတော့မသိဘူးဒီလိုစင်မောတင်ဖို့ဘယ်သူမှမရအောင်မိတ်ကချင်းကမိန်ကရက်လဲအိမ်စဉ်လျှောက်ပြီးတော့ညီတီညီပတ်တဲ့နွားတွေနွားချီတွေနဲ့ရွှွန့်ပွက်တွေနဲ့အဲ့ဒါတွေနင်းပြီးတော့မိတ်ကချင်းကမိုင်ကရက်လဲမျက်လွှာလေးချဦးစင်းငယ်ငယ်တွေကိုကြီးညိုခြင်းရင်လေဘုန်းကြီးတို့ဆရာပြောတာဆွမ်းခံတဲ့အချိန်ကြီးညိုကြတဲ့ဒီပြည့်အချိန်တော့သွားမကြည့်နဲ့တဲ့ဆွမ်းခံတဲ့အချိန်တော့မျက်လွှာလေးချသင်္ကန်းလေးယုံလို့မှိုင်းပြီးကောက်ပြီးတော့ဒါလေးရက်နေတယ်မခုတ်တတ်တဲ့ကြောင်ကလေးလိုပေါ့ဟုတ်လားဒီပြည့်အချိန်တော့သွားမကြည့်နဲ့မိတ်ကချင်းကမိုင်ကရက်လဲမလောင်းတချို့လောင်းတချို့နဲ့ရနေကဘူးဘွက်တွေရွှွန့်နေခြေတော့ကအေးအကြာကြီးကနေထွက်မလာဘူးတော်တော်လေးကြာထွက်လာတော့ဘွားကြီးကအဖိုးကြီးကသရောစွန်ဖျားဆိုဘာပြန်ပြောရဲလဲသရောစွန်လို့တဲ့အိမ်ကိုဆွမ်းကဘုန်းကြီးဘယ်နှကရံပြန်တွေ့တာရှိလဲမိတ်ကချင်းကမိုင်ကရက်လဲမလောင်းတချို့လောင်းတချို့နဲ့တချို့ကဆဲဥပြေယဟံမလောင်းတချို့လောင်းတချို့နဲ့တချို့ကဆဲဒီကရုံးအိမ်ရှိလာရနေတဲ့ကြပြီဒီလိုပြောရင်လဲဆွမ်းကဘုန်းကြီးကပြန်ဆဲသွားသေးလားပြန်မပြောဘူးရှိဆဲသွားတာပဲနော်ဒီလိုရှိရအဲ့တော့လောင်းလိုက်ပြန်တော့လည်းပဲသမင်းသို့လောင်းမယ်ဟင်းသို့လောင်းမယ်ဘာပြောလဲလောင်းသမျှယူသွားတာပဲဒီလိုမဟုတ်လားအေးပု္ပ္ပစာကြံကျွင်းမယ်ဒီစာရှိသေးတယ်ပု္ပ္ပစာကြံကျွင်းသမင်းမုံဟောင်းကောင်းမကောင်းကိုမလောင်းတချို့လောင်းတချို့နဲ့ထဲကျင်တဲ့လူတွေထဲမှာပါမထဲကျင်တဲ့လူတွေနေမှာပါဘယ်သူမှရမတွေ့တယ်ဟုတ်လားမိတ်ကချင်းကမိုင်ကရက်လဲမလောင်းတချို့လောင်းတချို့နဲ့တချို့ကဆဲဥပြေယဟံဖိုကြောင့်ကမ်းမှာကြီးကံသဘောရှာရမောသည်ဤကံအစာရှာသလိုပဲတဲ့ရှာလိုက်ရတယ်ဆွမ်းကဘုန်းကြီးရဲ့ဘဝကိုရေးတာ